အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့လေ့လာရမယ့်သင်ခန်းစာလေးကတော့ Photoshop သင်ခန်းစာတစ်ခုဖြစ်တဲ့ Hue and Saturation အသုံးပြုနည်းသင်ခန်းစာလေးကိုလေ့လာမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ Hue and Saturation ကိုဘယ်နေရာမှာအဓိကအသုံးပြုလဲဆိုတော့ကျွန်တော်တို့အရောင်လေးပြောင်းတဲ့နေရာမှာအဓိကအသုံးပြုပါတယ် Okay အဲ့တော့ကျွန်တော်ဒီပန်းသီးပုံလေးကိုအရောင်လေးချိန်ကြည့်မယ်ပေါ့နော် Hue and Saturation ကိုအသုံးပြုပြီးတော့ချိန်ကြည့်ပါမယ်အဲ့တော့ကျွန်တော်ဒီအောက်ကဒီနေရာလေးကိုကျွန်တော်ပေါက်လိုက်မယ် create new fill or adjustment layer ပေါ့နော်အဲ့လိုကျွန်တော်ကိုနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်ဒီနေရာမှာ hue saturation ဆိုတာရှိရပေါ့နော်ဒါလေးကျွန်တော်ရွေးလိုက်မယ် okay ကျွန်တော်ဒီကနေလည်းတွားလို့ရတယ်เนาะကျွန်တော်ဒီ adjustment တွေကနေလည်းကျွန်တော်ဒီနေရာမှာ hue and saturation ရှိရပေါ့နော်ဒါလေးလည်းကျွန်တော်ရွေးလို့ရတယ်တူတူပဲပေါ့နော်ကျွန်တော်ဒီကနေလည်းတွားလို့ရတယ်ဒါမှမဟုတ်ကျွန်တော်ဒီအောက်ကနေလည်းတွားလို့ရတယ်ပေါ့နော်ကျွန်တော်ကလွယ်အောင်လို့ကျွန်တော်ဒီအောက်ကနေပဲကျွန်တော်တွားလိုက်တယ် okay เนาะဒါလေးကိုနှိပ်ပြီးတော့ကျွန်တော် hue and saturation ဆိုတာကိုရွေးလိုက်တယ် okay ဒီကျွန်တော်တို့ဒီမှာ property တွေကိုပြန်ဝင်လိုက်မယ်နော် okay ဒီမှာဆိုရင်ကျွန်တော် hue and saturation ပေါ်လာပြီအဲ့တော့ကျွန်တော်ဒီပန်းသီးပုံလေးကိုအရောင်ပြောင်းကြည့်မယ်ပေါ့နော်ဥပမာကျွန်တော်အစိမ်းရောင်လေးပြောင်းကြည့်မယ်ပေါ့နော်အရောင်ပြောင်းမယ်ဆိုရင်ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်ဒီအပေါ်ဆုံးအောင် hue ဘားလေးကိုကျွန်တော်ရွှေ့ကြည့်မယ်ပေါ့နော်အနောက်ကိုရွှေ့ကြည့်မယ်ဒီမှာဆိုရင်ကျွန်တော်အရောင်လေးချိန်သွားတာကိုကျွန်တော်တွေ့ရမယ်နော်နေရောင်ကနေပြီးတော့ခရမ်းရောင်လေးဖြစ်သွားတယ်ပြီးရင်ကျွန်တော်ဒီမှာထပ်ပြီးတော့ရွှေ့ကြည့်လိုက်မယ် okay နော်ဒါဆိုရင်ကျွန်တော်တို့အရောင်လေးချိန်သွားပြီပေါ့နော် okay ဒီမှာဆိုရင်ကိုကြိုက်တဲ့အရောင်လေးတွေချိန်လို့ရတယ်ပေါ့နော် okay ဒီအလဲကိုပြန်ထားလိုက်မယ်ဆိုရင်ကျွန်တော်အနီရောင်ပြန်ဖြစ်သွားမယ်ကျွန်တော်တို့အရှိကိုရွှေ့ကြည့်မယ်အရှိကိုရွှေ့ကြည့်မယ်ဆိုရင်ကျွန်တော်ဒီမှာအဆန်းရောင်လေးပြောင်းသွားပြီပေါ့နော်ဒီလိုမျိုးကျွန်တော်ကိုကြိုက်တဲ့အရောင်လေးချိန်လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာအဆန်းရောင်လေးပဲထားလိုက်မယ်နော်ဒီမှာဆိုရင်အကွာရောင် okay ဒီမှာကျွန်တော်အဆန်းရောင်လေးပဲထားလိုက်မယ်ဒီ hue and saturation ကကျွန်တော်အရောင်လေးပြောင်းတဲ့နေရာမှာတော်တော်လေးကိုသုံးပါမယ်နော်တော်တော်များလေးကျွန်တော်တို့အသုံးပြုကြပါတယ်အဲ့တော့ကျွန်တော်ဒီ hue အကြောင်းနားလည်ပြီပြီးတော့ကျွန်တော်ဒီအောက်မှာ saturation ပေါ့နော် saturation ကြောင့်ကျွန်တော်ဘာကိုပြောရလဲဆိုတော့ကျွန်တော်တို့လက်ရှိရွေးထားတဲ့အရောင်ကိုတိုးရလျှော့ရလောက်တာပေါ့နော်ဥပမာကျွန်တော် saturation ကိုတိုးလိုက်မယ်ဆိုရင်လက်ရှိရွေးထားတဲ့အရောင်ကအရောင်ပိုတိုးသွားပြီပေါ့နော်အရောင်ပိုပြီးတော့ strong ဖြစ်သွားပြီပေါ့နော် okay အရောင်ပိုတိုးရတာကိုကျွန်တော်တို့တွေ့ရမယ်ကျွန်တော်တို့လက်ရှိရွေးထားတဲ့အရောင်ကိုပိုပြီးတော့တိုးရတာကိုကျွန်တော်တို့တွေ့ရမယ်နော်ဒီ saturation ကိုလျှော့လိုက်မယ်ဆိုရင်လက်ရှိအရောင်ကိုလျှော့ချလိုက်တာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ black and white ကြီးဖြစ်သွားပြီပေါ့နော် okay saturation တိုးလိုက်မယ်ဆိုရင်အရောင်တိုးတာပေါ့နော် saturation လျှော့လိုက်မယ်ဆိုရင်အရောင်ရောကျသွားတာပေါ့နော် okay ဒီအပေါ်က hue ကြတော့ကျွန်တော်တို့အရောင်တွေကိုချိန်တာပေါ့နော်ဒီအောက်က saturation ကြတော့လက်ရှိအရောင်ရဲ့အနည်းများကိုချိန်ညှိတာပေါ့နော် saturation တိုးလိုက်မယ်ဆိုရင်လက်ရှိအရောင်ပိုတိုးရမယ် saturation လျှော့ချလိုက်မယ်ဆိုရင်လက်ရှိအရောင်ကိုရောကျသွားစေပေါ့နော် okay ဒါကကျွန်တော် saturation နဲ့ hue ရဲ့ခွဲခြားချက်ပေါ့နော်ကျွန်တော်ဒီ saturation ကိုဒီလောက်ပဲထားလိုက်မယ် okay နော်နည်းနည်းလေးတိုးလိုက်မယ်black 9လောက်ကျွန်တော်ထားလိုက်မယ်ပြီးတော့ကျွန်တော်အောက်က light နဲ့ပေါ့နော် light နဲ့ကြတော့ကျွန်တော်အလင်းမောင်ချိန်တာပေါ့နော်ဒါလည်းကျွန်တော်တော်တော်များများလည်းသိမယ်ထင်ပါတယ်ကျွန်တော် light နဲ့တိုးလိုက်မယ်ဆိုရင်ပုံရဲ့အလင်းအောင်ပိုတိုးသွားပြီပေါ့နော်ပုံကြီးကပိုပြီးတော့လင်းသွားပြီပေါ့နော် light နဲ့ကို short လိုက်မယ်ဆိုရင်ပုံကမှောင်သွားမှာပေါ့နော်ဒါတော့ကျွန်တော်တို့ light နဲ့ပါ light နဲ့ကြတော့ပုံရဲ့အလင်းမောင်ချိန်ကြီးရပါတော့ဒါကိုကျွန်တော်တို့0ပဲထားလိုက်မယ်ဒါဆိုရင်ကျွန်တော်တို့စနပန်းတီးအနီရောင်လေးကပန်းတီးအစင်းရောင်လေးဖြစ်သွားပြီပေါ့နော်ကျွန်တော်တို့ရှင်းကြည့်ခြင်းနဲ့ဆိုရင် situation layer လေးကိုကျွန်တော်မျက်လုံးမှိတ်ကြည့်လိုက်မယ်။ Okay เนาะဒါဆိုရင်ကျွန်တော်တို့မူလပုံပြန်ဖြစ်သွားပြီ။ဒါလေးကိုကျွန်တော်မျက်လုံးပြန်ဖွင့်ကြည့်လိုက်မယ်။ဒါဆိုရင်ကျွန်တော်တို့ပြင်မိသားပုံပေါ့နော်။ကျွန်တော်ပြင်မိသားတွေမလို့ကျွန်တော်တို့အစနဲ့ပြန်ပြီးပြင်ကျင်တယ်ဆိုရင် reset to adjustment default ဆိုတော့ကျွန်တော်နှိပ်လိုက်ပါတော့။ဒီမြားကွေးလေး icon လေးကိုကျွန်တော်နှိပ်လိုက်မယ်။ Okay ဒါဆိုရင်ကျွန်တော်တို့လုံးဝမပြင်ရသေးတဲ့အနေအထားပြန်ရောက်သွားပြီပေါ့နော်။အကုန်လုံးရာခိုင်နှုန်းတွေက0တွေဖြစ်သွားပြီပေါ့နော်။ Okay အဲ့တော့ကျွန်တော်နောက်ထပ်ပုံလေးတစ်ပုံပြင်ကြည့်မယ်။ Okay ဒီပုံလေးလည်းကျွန်တော်တို့ hue and saturation အသုံးပြုပြီးတော့အရောင်လေးတွေပြောင်းကြည့်မယ်ပေါ့နော် okay အဲ့တော့ကျွန်တော်ထုံးစံတိုင်းဒီအောက်ဆုံးက adjustment layer ကိုနှိပ်လိုက်မယ် okay နော်ဒါလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးရင်ဒီမှာ hue saturation ဆိုတာကိုကျွန်တော်ရွေးလိုက်မယ်နော်ဒီပုံလေးကိုအရောင်လေးချိန်ကြည့်မယ်ပေါ့နော်ကျွန်တော်တို့ဒီမှာအဓိကအရောင်ချိန်ချင်တာကဒီကောင်မလေးဝတ်ထားတဲ့အင်ဂျီနီရောင်လေးကိုတခြားအရောင်လေးချိန်ချင်တယ်ပေါ့နော်ကျွန်တော်ဒီအင်ဂျီရောင်လေးကိုပဲချိန်ချင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာပုံမှန်တိုင်း hue bar လေးကိုကျွန်တော်တို့ရွှေ့ကြည့်လိုက်မယ် okayရွှေ့ကြည့်လိုက်မယ်ဆိုရင်ကျွန်တော်အင်ကြီးရောင်တော့ချိန်သွားတယ်ကျွန်တော်တို့ဒါပေမဲ့နောက်က background လေးပါလိုက်ချိန်သွားတာကိုကျွန်တော်တို့တွေ့ရမယ်နော်နောက်က background ရောင်လေးပါလိုက်ချိန်သွားတာကိုကျွန်တော်တို့တွေ့ရမယ်နော်ကျွန်တော်တို့ကချိန်နေတာကအင်ကြီးရောင်ပဲချိန်နေတာနောက်က background ရောင်လေးကိုမချိန်ချင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်မလဲပေါ့နော် okay အဲ့တော့ကျွန်တော်ဒါလေးကို0ပြန်ထားလိုက်မယ် okay ပြီးရင်ကျွန်တော်တို့ကအင်ကြီးရောင်ပဲချိန်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေရာ
လက်ပုံစံလေးကိုရွေးလိုက်မယ်โอเคနော်လက်ပုံစံလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ဒီမှာ icon လေးကိုကြည့်လိုက်ပါနော် icon လေးကပြောင်းသွားပြီပေါ့နော်โอเค icon လေးပြောင်းသွားပြီဆိုရင်ကျွန်တော်တို့ပြောင်းခြင်းနဲ့အရာကိုလိုက်ပြီးတော့ထောက်လိုက်မယ်နော်ဥပမာကျွန်တော်တို့ကဒီအနောက်က background အရာကိုပြောင်းခြင်းနဲ့ဆိုရင်ကျွန်တော်ဒီ background အရာကို click ထောက်လိုက်မယ်ကျွန်တော်ဒီအင်ကြီးအရာကိုပြောင်းခြင်းနဲ့ဖြစ်တဲ့အတွက်အင်ကြီးအရာပုံမှာ click ထောက်လိုက်မယ်နော်ကျွန်တော်မြင်ကွင်းချက်လိုက်မယ်ဒီအင်ကြီးအရာပုံမှာကျွန်တော်တို့ click ထောက်လိုက်မယ်โอเคနော် click ထောက်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာကြည့်လိုက်မယ်နော်ဒီနေရာမှာ red ဆိုပြီးပြောင်းသွားပြီနော်ပုံမှန်တိုင်းဆိုရင်ကျွန်တော်ဒီနေရာဒီအပေါ်ဆုံးက master ဆိုပြီးတော့ဖြစ်နေရပါတော့အခုကဒီအင်ကြီးရောင်လေးကိုယူလိုက်တာဖြစ်တဲ့အတွက်အင်ကြီးရောင်ကအနီရောင်ဖြစ်တဲ့အတွက်ဒီနေရာမှာ red ဆိုပြီးပေါ်နေရပါတော့ okay ဒါဆိုရင်ကျွန်တော်တို့ကဒီပုံမှာပါတဲ့အနီရောင်နဲ့ပတ်သက်တဲ့အရောင်လေးကိုပဲလိုက်ချိန်ပါပေါ့နော်ကျန်တဲ့အရောင်လေးကိုချိန်မှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်ဒီပုံမှာအဓိကအနီရောင်ပါဝင်တာဒီအင်ကြီးရောင်ပေါ့နော်အဲ့တော့ကျွန်တော်ဒီအင်ကြီးရောင်လေးကိုချိန်မယ်ဒါလေးကိုရွေးပြရပြီဆိုရင်ဟူပါလေးကိုကျွန်တော်ရွှေ့ကြည့်မယ်โอเคရွှေ့ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာအနောက်ခံရောင်ကိုကြည့်လိုက်ပါနော်နောက်ခံရောင်လေးကမပြောင်းမနဲ့ဒီအင်ကြီးရောင်ပဲပြောင်းသွားတာကိုကျွန်တော်တို့တွေ့ရမယ်နော်โอเคအဲ့တော့ကျွန်တော်တို့ဒီမှာပြောင်းကြည့်မယ်โอเคနော်ဒါဆိုရင်ပြောင်းလေးဖြစ်သွားပြီโอเคနော်ဒီနောက်ခံရောင်မှာအနီရောင်နဲ့ပါဝင်တဲ့အရောင်တွေပဲလိုက်ပြောင်းသွားတယ်ပေါ့နော်ကျွန်တော်တို့တခြားအရောင်တွေကလိုက်မပြောင်းဘူးပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာဒါဆိုရင်ဝါရောင်လေးဖြစ်သွားပြီအပြောင်လေးကျွန်တော်ထားကြည့်မယ်နော်โอเคဒီရောင်လေးကျွန်တော်တို့ကြိုက်တယ်အဲ့တော့ကျွန်တော်ဒီရောင်လေးထားလိုက်မယ်နော်ဒါတော့ကျွန်တော်ကိုကြိုက်တဲ့ရောင်ပြောင်းလို့ရတယ်ဒီမှာကျွန်တော်တို့အပြောင်လေးပဲချိန်လိုက်တယ်ပြီးတော့ကျွန်တော် saturation ကိုနည်းနည်းလေးချိန်ကြည့်မယ်နော် saturation ကိုအရောင်လေးနည်းနည်းလေး short ချကြည့်လိုက်မယ်โอเคနော်ကျွန်တော်ကအရောင်တောက်ချင်တယ်ဆိုရင် saturation နည်းနည်းတင်လိုက်မယ်ကျွန်တော်အရောင်တောက်ကြီးသိမကြိုက်ဘူးအရောင်လေးနည်းနည်းလေး short လိုက်မယ်โอเคကျွန်တော်ဒီလောက်ပဲထားလိုက်မယ်နော်ဒါဆိုရင်ကျွန်တော် saturation ကို -60 ထားလိုက်တယ်light ရောလည်းကျွန်တော်ဒီလောက်ပဲထားလိုက်မယ်နော်โอเคပြီးရင်ကျွန်တော်တို့မူရင်းပုံနဲ့ရှင်းကြည့်မယ်နော်ဒါလေးကိုကျွန်တော်မြင်ကွင်းနည်းနည်းခြုံလိုက်မယ်ခုက saturation layer လေးကိုမျက်နှာပိတ်ကြည့်မယ်โอเคနော်ဒါဆိုရင်မပြင်ရသေးတဲ့ပုံဒါဆိုရင်ပြင်ပြီးသားပုံပေါ့နော်ပြီးတော့ကျွန်တော်ကဒီအနောက်ကbackground ရောင်လဲကျွန်တော်နည်းနည်းလေးချိန်နေတယ်ပေါ့နော်ဒီမှာဆိုရင်မူရင်းပုံနဲ့ရှင်းကြည့်မယ်မူရင်းပုံကနည်းနည်းလေးကျွန်တော်အစိမ်းရောင်ပဲသွားတယ်ပေါ့နော်ပြင်ပြီးသားပုံကနည်းနည်းလေးပြောင်းသွားတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီနောက်က background ရောင်ကိုကလစ်ထောက်လိုက်မယ်။ဒီတော့နောက်ကန်ရောင်လေးကလစ်ထောက်လိုက်မယ်ဆိုရင်နောက်ကန်ရောင်ကကျွန်တော်တို့ဘာရောင်လဲဆိုတော့ကျွန်တော်တို့ရဲလို့ပေါ့နော်ကျွန်တော်အဝါရောင်ပေါင်းမှုများနေရဲ့အဲ့လိုကျွန်တော်ကအစိမ်းရောင်ပေါင်းမှုများအောင်လို့ကျွန်တော်တို့အစိမ်းရောင်လေးပြောင်းကြည့်မယ်ပေါ့နော်ဒါလည်းကျွန်တော်ကိုကြိုက်တဲ့ရောင်ပြောင်းလို့ရတယ်ဒီမှာကျွန်တော်တို့အစိမ်းရောင်လေးပြောင်းကြည့်မယ်โอเคနော်ဒါဆိုရင်ကျွန်တော်အစိမ်းရောင်လေးကျွန်တော်အစိမ်းရောင်ပဲသွားတဲ့ရောင်လေးဖြစ်သွားပြီပေါ့နော်โอเคနော်ကျွန်တော်အရင်နဲ့မသွားခြင်းကိုကျွန်တော်ဒီလောက်ပဲထားမယ်ပြီးရင်ကျွန်တော် saturation ကိုနည်းနည်းလေး short ကြည့်လိုက်โอเคโอเคဒီလောက်ဆိုရင်ကျွန်တော်တို့ကြည့်ကောင်းပြီကျွန်တော် light နည်းနည်းလေးတူကြည့်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တော်တော်လေးကြည့်ကောင်းပါပြီပြီးကျွန်တော်မူရင်းပုံနဲ့ရှင်းကြည့်လိုက်မယ်โอเคနော်ဒါဆိုရင်မပြင်ရသေးတဲ့ပုံဒါဆိုရင်ကျွန်တော်ပြင်ပြီးသားပုံပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ကိုကြိုက်တဲ့ရောင်လေးလိုက်ပြီးတော့ change ကြည့်လို့ရတယ်ပေါ့နော်ဒါကကျွန်တော်နမူနာပြင်ပြတာပေါ့နော်ဥပမာကို internet မှာပုံလေးတောင်းပြီးတော့လေ့ကျင့်ကြည့်ပါများများလေ့ကျင့်မှာသဘောတရားကိုပို့ပြီးတော့နားလည်သွားပါလိမ့်မယ်နော်โอเคဒီလောက်ဆိုရင်ကျွန်တော်တို့ Photoshop သင်ခန်းစာတစ်ခုဖြစ်တဲ့ Hue and Saturation အသုံးပြုနည်းသင်ခန်းစာလေးကိုနားလည်လောက်ပြီလို့ထင်ပါတယ်နောက်ထပ်နည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe နေထားပြီးတော့ all ဆိုတာကိုရွေးထားနိုင်ပါတယ်ဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားတဲ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့တခုနားမလည်တာရှိရင်အခုဗီဒီယိုလေးရဲ့ comment ပေါက်မှာမေးသွားလို့ရပါတယ်ဒီနေ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲနော်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ